ကျွန်တော်မိတ်ဆွေများမိတ်ဆွေများအားလုံးကိုကျွန်တော်ပြည်ဦးလေးမြို့လေးကနေပြီးတော့မှာချိုးသူပါရဗျအဲ့တော့ဒီနေ့ကျွန်တော်မိတ်ဆက်ပေးခြင်းတဲ့အကြောင်းအရာလေးဟာကျွန်တော်ပြည်ဦးလေးမန္တလေးလမ်းရှိုးလမ်းနဲ့အနီးဆုံးနေရာမှာတည်ရှိပြီးတော့မှာပြည်ဦးလေးမြို့ရဲ့တဘာဝရတာစစ်စစ်ကိုခံစားရရှိလို့ရတဲ့နေရာအနေထားလေးကိုကျွန်တော်အနေနဲ့အခုလက်ရှိတွေ့ထားတဲ့အတွက်ကျွန်တော်မိတ်ဆွေများကိ
ကျွန်တော်တို့ဒီအင်ယာဝင်းလေးထဲမှာကျွန်တော်မိတ်ဆွေများကို Asau apa, Jimmy Apizone, send the young way, Pulo Bimabia. Roku Mesu Miao, Mesa Bini, Sude, General in Chanwilia, General D. Chanwili. Aro General D. Chanwili, Bawinye Ma, Bari DC Lesude, Chanwaliu, General Mesu Miao, Mesa Bimabia. Aro General D. Chanwili, Biba Male, Pidia Pale, Aje Woma DC, Saudalon Bashide, Minia Nitane, Saudalon, Yashimabia. ပြီးတော့ရင်ကျွန်တော်တို့ဒီဘက်မှာလည်းပီဒီအပတ်လည်းအခြေဝန်းနဲ့စာအုပ်တစ်လုံးပါရှိမယ်ဗျအဲ့တော့ကျွန်တော်တို့ဒီအင်ယာဝင်းထဲမှာစုစုပေါင်းကျွန်တော်တို့အင်အနေနဲ့စုစုပေါင်း၄အင်ပဲပါရှိမယ်ဗျအဲ့တော့ကျွန်တော်တို့နေရာနေထားလေးရတကယ်ကောင်းမွန်ပြီးတော့မှကျွန်တော်မိတ်ဆွေများအတွက်စင်သင့်နေထိုင်လို့ရပြီးတော့မှကောင်းမွန်တဲ့နေထားလေးကိုတွေးရှိထားတဲ့အတွက်ကျွန်တော်မိတ်ဆွေများမိတ်ဆက်နေ
ပြီးရင်ねချန်ကိုကျွန်တော်တို့ပြေးလေးတဲ့60လောက်နေဖို့ကိုအဆင်မပြေဘူးပီတီအာပတ်လေလောက်အနည်းဆုံးလိုချင်တဲ့ဆိုတဲ့သူတွေတော့ကတော့တကယ်ကိုအဆင်ပြေပြီးတော့မှတင်းတင်းနဲ့နေရာနေထားလေးတစ်ခုကိုတွေးထားရတော့ကျွန်တော်မိတ်ဆွေများကိုမိတ်ဆက်နေခြင်းဖြစ်တယ်ဗျအဲ့တော့ကျွန်တော်ကိုပိုင်းစကြူရီနေနဲ့တကားနှစ်ခုကျွန်တော်တို့အဝင်ပေါက်ထွက်ပေါက်ဆိုပြီးတော့တတ်မှတ်ပေးထားဗျအဲ့တော့ခု
အဲ့တော့ကျွန်တော်တို့ဒီခြံဝင်းလေးထဲမှာပါရှိတဲ့အရာလေးတွေကိုရိုက်ပြနေတာပါအဲ့တော့ကျွန်တော်ပြင်ဦးနဲ့မန်လေးလာရှိုးလန်းနဲ့တမနယ်ခွဲလောက်မောင်းဝင်လာယုံနဲ့ရောက်ရှိတဲ့ဆိုတဲ့အတွက်အင်မတန်မှအဆင်ပြေပြီးတော့မှတင်းနေပါတယ်အဲ့တော့မိမိတူတူတယောက်ထဲလည်းနေထိုင်တာမဟုတ်ဘဲနဲ့ပါဝင်းညင်အင်ဂျီရှိတာကိုလည်းကျွန်တော်အနေနဲ့သွားတွေ့ရတဲ့အတွက်ကျွန်တော်မိတ်ဆွေများကိုမိ
အဲ့တော့ခုမိတ်ဆွေများကိုကျွန်တော်မိတ်ဆက်ပေးနေရဲဆိုတော့ကျွန်တော်ဒီခြံဝင်းလေးရကြတော့ပီတရာပတ်လေဆိုတော့ကျွန်တော်ပီ၄၀၆၀ပီ၅၀ပတ်လေဦး၄ခွက်ရရှိတဲ့မြေနေထားလေးဖြစ်နေရပြအဲ့တော့ခုမိတ်ဆွေများကိုကျွန်တော်အနေနဲ့လိုက်လံပြီးတော့မှပြသနေတာပါ အဲ့တော့ခုလိုကျွန်တော်မိတ်ဆက်ပေးတယ်ကျွန်တော်ဒီအိမ်နဲ့ခြံနဲ့ဝင်းလေးနဲ့ရေမီအပြည့်စုံပါပြီးတော့မှတကယ်ကိုကောင်းမွန်တဲ့landscape လေးလည်းပါရှိတယ်ပတ်ဝန်းကျင်မှာလည်းအင်ဂျီပြည့်ဝရှိတယ်ကျွန်တော်ဒီအိမ်ခြံဝင်းလေးကိုကျွန်တော်မိတ်ဆွေများကိုကျွန်တော်အနေနဲ့ရောင်းပေးမဲ့ဈေးနှုန်းအနေနဲ့3000နဲ့ရပဲခေါ်ထားရပြအဲ့တော့ short in တော့ပါပါရှိမယ်ကျွန်တော်ရထုံးစံတိုင်းပိုင်ရှင်တဲ့ဓာတ်ရိုက်ဆိုတဲ့အတွက်ကျွန်တော်မိတ်ဆွေများအတွက်ထိတ်တိုက်ဆိတ်ကြဈေးစစ်လို့ရအောင်ဆောင်ရွက်ပေးပါမယ် အဲ့တော့ကျွန်တော်ဒီအိမ်ယာဝင်းလေးထဲမှာပါရှိတဲ့အိမ်လေးတွေပါအဲ့တော့ဒီဘက်မှာအိမ်တလုံးစောက်ထားတယ်ပြီးသွားရင်ကျွန်တော်ဒီဘက်မှာအိမ်တလုံးစောက်တယ်ဒီဘက်ကတော့စောက်ဖို့ပြင်နေရပြအဲ့တော့ခုမိတ်ဆွေများကိုမိတ်ဆက်ပေးနေရဆိုတော့ခြံဝင်းလေးကကျွန်တော်ရခုလက်ရှိခြံဝင်းလေးပါအဲ့တော့ပြင်းဦးလေးမန်းလေးလာရှိုးလန်းနဲ့လည်းတမနယ်ခွဲလောက်ဆိုတဲ့အတွက်အင်တာမအစဉ်ပြေပြီးတ
window, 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 window
เออจนเราไม่สวยมีอันนี้เนี่ยมีตาดูดูกองกองนี่ถ่ายรูปยาเลยนี่อันนี้ถ่ายรูปอ่ะเองงูสาวถ่ายรูปยูสาวเลยมีมีเอจนเราเอกาเวจีจีจนเราเอกาเวจีจีจนเราตบ้าว่าสุขยิ่งยาดาวกองกองขันตาลูยาเลยนี่อันนี้ถ่ายรูปอ่ะเออจนเราดีบ้างมากะเอกันปีตัวจนเราดีอันนี้ปีรอดีกาลีเนี่ยจะตัวไม่สวยจนเราดีบ้างมากะมาสเตอร์บาร์ร้องขันเจ็ดขัน เรามีมีเยอะแค่ไหนอ่ะเหวี่ยงอะไรมีด้วยอ่ะไม่ยาลีหรือเปล่าปีตัวนี้จันทร์เราดีเยอะเอเยอะนับไปจันทร์เรามีบูจังเราเด็กเกี่ยวตั้งแต่เยอะหรือเปล่าเราจันทร์เราไม่สวยมีอันนี้เนี่ยจันทร์เราแบบยูนี่มีเลยมาสักครั้งหนึ่งเนี่ยลายเอาปีรอมาพ่อพ่อป้าลีมีตาดูเนี่ยลายเอาหนีทันจีเนี่ยเราคุณเนี่ยเจนิมยูนั่นมุตคุณเนี่ยปีเดียบเลยเจ้าวงเราบุเวียบปีรอมาเจนิมยูนั่นท้าจีเนี่ยสุด ดูเรื่องก็รู้เกี่ยวกับสิ่งบีบีรู้มาติดเนี่ยมาเรามีมีเนี่ยจันทร์เราพยายามเอาเลยพอมาต้องดูบีรู้มากูเกลือยาเลยบ้าเราจะเจอวงลิชิบาร์คุณไม่สวยมีเอาจันทร์เราเนี่ยคุณรู้ไม่สบายเลยปีเดียบเลยเจ้าวงูติดหน้าท้องเนี่ยเนี่ยเว้ยโคตรฮาเลยจันทร์เราดีใจเนี่ยดีกว่าเลยรู้จันทร์เราสวยเนาะจันทร์เราเองมาสเตอร์เซ็นชามิวสะดวกบีบ้าอารมณ์กูเจอที่มีอะไรจะมาเลยบ้า